ပါကစ္စတန်နိုင်ငံပန်ဂျပ်ဆင်းနဲ့ကက်ရှ်မီးယားစတဲ့ပြည်နယ်တွေမှာအခုလအတွင်းဖြစ်ပေါ်နေတဲ့ရေကြီးရေလျှံမှုတွေကြောင့်ဒုက္ခရောက်နေရတဲ့ရေဘေးဒုက္ခသည်တွေအတွက်တီရကူဆရာတော်အရှင်ဉာဏ်နိတ္တရကဒီနေ့ပါကစ္စတန်တန်ယုံမှာအမေရိကန်ဒေါ်လာ1000သွားရောက်လှူဒန်းခဲ့ပါတယ်။ပါကစ္စတန်နိုင်ငံမှာအခုလပထမဘက်ကစပြီးဖြစ်ပေါ်နေတဲ့ရေဘေးကြောင့်လူဦးရေ300ကျော်သေဆုံးခဲ့ပြီးလူဦးရေ3သန်းလောက်ဟာအိုးမဲ့အိမ်မဲ့ဖြစ်နေပါတယ်။ဒါအပြင်ရေကြီးရေလျှံမှုတွေကြောင့်အင်ဂျီ4500ကျော်နဲ့လမ်းမြေဧက1တန်းကျော်လောက်ပျက်စီးခဲ့ပါတယ်။ရေဘေးဒုက္ခသည်တွေအတွက်အစားအစာလိုအပ်မှုတွေလည်းရှိနေတယ်လို့သိရပါတယ်။အများနဲ့ဆိုင်နေတဲ့အဲ့ဒီပြဿနာဝမ်းဝင်ပြီးတော့အများသဘောတူဖြေရှင်းပြ။နိုင်ငံတိုင်းလူမျိုးတိုင်းမှာရှိတဲ့တောင်းမတူတာလေးတွေကိုကြည့်ပြီးတော့တူညီတဲ့အပေါ်မှာလက်မတွဲနိုင်ကြရင်ကဘာကြီးရဲ့ပြဿနာတွေကရှင်းလို့ရမှာမဟုတ်တော့ဒါတော့မှဖြေရှင်းနိုင်မှာပေါ့အဲ့ဒီရဲ့အမှတ်လက္ခဏာအဲ့ဒီဆိုင်လေးကိုပြဖို့ဒီနေ့တို့ဒီလူလာလူအဲ့တော့ရေမြုပ်ခြင်းမိလောင်ခြင်းမိုးခေါင်ခြင်းဆိုတဲ့ပြဿနာတွေဟာတိုင်းပြည်တဲ့လူမျိုးကိုယ်ကလေးဘာသာမတူပေမဲ့ဒီပြဿနာတွေအားလုံးတူပြဿနာတွေတူနေလို့ရှိရင်အဲ့ဒါ common problem လို့ခေါ်တယ်အဲ့ဒီတူညီတဲ့ common problem ကိုတူညီသောစိတ်ဓာတ်တစ်ခုရှာပြီးတော့အလုံးဝဖြည့်ရှင်းဖို့ဒါငါစိတ်ထဲမှာအမြဲတမ်းရှိတယ်လူဒန်းငွေအမေရိကန်ဒေါ်လာ1000ကိုမြန်မာနိုင်ငံဆိုင်ရာပါကစ္စတန်တပ်အမတ်မစ္စတာအဆန်အူလာဘတ်ကလက်ခံရယူခဲ့တာဖြစ်ပါတယ်We are grateful for this visit because this is not only reflective of his very kind and noble soul, but it also shows ပါကစ္စတန်တပ်အမတ်ကြီးကဘာသာလူမျိုးမခွဲခြားဘဲဒုက္ခသည်တွေအတွက်လှူဒန်းခဲ့တဲ့ဆရာတော်ရှင်ဉာဏ်နိတ္တရကိုကျေးဇူးတင်ရှိကြောင်းပြောကြားခဲ့ပါတယ်။ဆရာတော်အရှင်ဉာဏ်နိတ္တရဟာဒီကနေ့လှူဒန်းမှုအတွက်မှတ်တမ်းတင်လက်မှတ်ရေးထိုးအပြီးတန်ယုံမှာပြသထားတဲ့ပါကစ္စတန်နိုင်ငံခေါင်းဆောင်တွေရဲ့ဓာတ်ပုံတွေအခြားပန်းချီကားတွေကိုလိုက်လံကြည့်ရှုခဲ့ပါသေးတယ်။ပါကစ္စတန်နိုင်ငံရဲ့ရေဘေးအတွက်ပြီးခဲ့တဲ့2011ခုနှစ်တုန်းကလည်းဆရာတော်ဟာအခုလိုငွေကြေးလှူဒန်းခဲ့ဘူးတယ်လို့သိရပါတယ်ရှင်။